ပြောင်သူကြံ့ခိုင်ဖွံ့ဖြိုးရေးပါတီနဲ့တပ်မတော်တို့ဥဆောင်တောင်းဆိုသလိုဒုတိယအကြိမ်လွတ်တော်အထူးအစည်းအဝေးကိုခေါ်ယူကျင်းပမှာမဟုတ်ဘူးလို့ပြောင်သူလွတ်တော်ကမနေ့ကဇန်နဝါရီလ12ရက်နေ့မှာထုတ်ပြန်လိုက်ပါတယ်။ပြည်ခိုင်မျိုးကိုယ်စားလှယ်36ဦးတပ်မတော်သားကိုယ်စားလှယ်160ရခိုင်မျိုးသားပါတီကိုယ်စားလှယ်4ဦးအမျိုးသားညီညွတ်သောဒီမိုကရက်တစ်ပါတီကိုယ်စားလှယ်2ဦးနဲ့တတိပုဂ္ဂလကိုယ်စားလှယ်2ဦးစုစုပေါင်းကိုယ်စားလှယ်203ဦးလက်မှတ်ရေးထိုးတောင်းဆိုထားတဲ့အထူးအစည်းအဝေးခေါ်ယူဖို့ကိစ္စကိုပြောင်သူလွတ်တော်က24နာရီအတွင်းမှာပဲညင်းပယ်လိုက်တာပါအထူးအစည်းအဝေးခေါ်ယူဖို့တောင်းဆိုမှုဟာပြောင်သူလွတ်တော်ကိုယ်စားလှယ်အားလုံးရဲ့လေးပုံတစ်ပုံရှိရမယ်ဆိုတဲ့အခြေခံဥပဒေကန့်သတ်ချက်နဲ့ကိုက်ညီပေမဲ့အခုအချိန်ဟာ COVID-19 ရောဂါကာလဖြစ်နေတာနောက်ပြီးဒုတိယအကြိမ်လွတ်တော်ရဲ့လက်ကျန်သက်တမ်းဟာရက်20သာကျန်တဲ့အတွက်ကိုယ်စားလှယ်တွေကို15ရက်ကြိုတင်အကြောင်းကြားပြီးအစည်းအဝေးခေါ်ယူရမယ့်အခြေအနေတွေဖြစ်နေတာကြောင့်လို့ပြောင်သူလွတ်တော်ကအကြောင်းပြပြီးညင်းပယ်ထားပါတယ်ဒါအပြင်ပြည်ခိုင်ဖြိုးနဲ့တက်မတော်တို့ဥဆောင်တောင်းဆိုထားတဲ့စာမှာပါဝင်တဲ့2020ရွေးကောက်ပွဲဆိုင်ရာကန့်ကွက်တိုင်ကြားမှုတွေအတွက်စုပေါင်းတိုင်ပင်ဆုံးဖြတ်ဖို့ဆိုတဲ့ကိစ္စဟာလည်းအခြေခံဥပဒေအရရွေးကောက်ပွဲကော်မရှင်ရဲ့လုပ်ပိုင်ခွင့်သာဖြစ်ပြီးလွတ်တော်မှာဆွေးနွေးဆုံးဖြတ်ရမယ့်ကိစ္စတွေမဟုတ်ဘူးလို့လည်းပြောင်းသူလွတ်တော်ရဲ့ထုတ်ပြန်ချက်ထဲမှာထည့်သွင်းထားပါတယ်။အထူးအစည်းအဝေးခေါ်ယူဖို့တောင်းဆိုရမှာဥဆောင်ပါဝင်တဲ့ပြည်ခိုင်မျိုးပါတီဘိုလုံးမှုဆောင်ဦးတောင်အေးကတော့လွတ်တော်ရဲ့ဆုံးဖြတ်ချက်ဟာတရားနည်းလမ်းမကျဘူးဆိုပြီးတုံ့ပြန်ပါတယ်အဲ့တော့ဆုံးဖြတ်ချက်ယူရမယ်မယူပါဘူးဆိုတာကဟိုသူတို့လက်ထက်မှာရှိနေတဲ့သဘောပေါ့ကွာဟိုရွေးကောက်ပွဲကော်မရှင်ဟိုဟာအတီးပြဖြစ်တယ်ဆိုတာဒါကြီးကလည်းပဲတရေတည်ခြင်ထားမယ်ကိစ္စမဟုတ်ဘူးလေရွေးကောက်ပွဲကော်မရှင်ရဲ့တုတ်ဆောင်ချက်ကစတေဟမတ်တာမှုမယူမတရားလုပ်နေတယ်ဆိုရင်တော့အတီးပြဖြစ်တယ်လို့လက်ပိုက်ကြည့်နေအတရားတော်အပ်ပြီးတဲ့တောင်းရှိတဲ့သူတွေဖြစ်ကုန်မှာပေါ့အဲ့တော့ရွေးကောက်ပွဲဆိုင်ရာကိစ္စကိုရွေးကောက်ချီဟိုရွေးကောက်ပွဲကော်မရှင်ရဲ့အပြီးဆုံးဖြတ်ချက်ကအပြီးပြဖြစ်တယ်ဆိုတာဆုံးဖြတ်ချက်တာမန်ဖြစ်တော့ဟုတ်တာပေါ့ကွယ်ရွေးတော်လည်းပဲတမီရူးကြမဟုတ်ဘဲနဲ့သူကမတမာတဲ့ဤကန်းနဲ့လှုပ်ထားတယ်ဆိုတာကိုအပြီးပြလှုပ်တယ်ဆိုရင်အဲ့အပြီးပြလှုပ်တာကိုပြည်သူတရားလုံးဟိုငုံခံရမဲ့သဘောဖြစ်နေတာပေါ့ဘာဆက်လှုပ်မဲ့ဆိုတာကိုအသေးစိတ်မပြောနိုင်သေးပေမဲ့2020ရွေးကောက်ပွဲကာလအတွင်းမဲမတမာမှုနဲ့မဲစင်မာရွေးမှုတွေကိစ္စကိုအမှန်တရားပေါ်ပေါက်အောင်နီလန်ပေါင်းစုံနဲ့ဆက်လုပ်သွားမယ်လို့ဦးတောင်ရေးကပြောပါတယ်။လွတ်တော်ဆိုင်ရာကိစ္စရပ်တွေကိုစောင့်ကြည့်လေ့လာနေတဲ့အာနန္ဒအဖွဲ့ရဲ့ဒါရိုက်တာဦးထင်ကျော်အေးကတော့အငင်းပွားနေတဲ့အထူးအစည်းအဝေးခေါ်ယူရေးကိစ္စဟာရလထွက်ခြင်းမထွက်ခြင်းထက်အခြေခံဥပဒေနဲ့ညီမညီကိုနိုင်ငံရေးအပြန်အလှန်ဝေဖန်နေကြတာဖြစ်တယ်လို့သုံးသပ်ပါတယ်။ပြန်ပြီးတော့အဓိကနောက်ဆုံးချိန်အစည်းအဝေးကတော့ဒါရီကောက်ခံအပြန်ပြီးရီကောက်ခံရတဲ့ကိုယ်စားလှယ်ဆက်ပြန်ပြီးရီကောက်မခံရတဲ့ကိုယ်စားလှယ်တို့နောက်ဆုံးအဆုံးတက်ခဲ့ကျင်တာလေးတွေရှိရပေါ့နော်အဲဟာကိုထည့်မစင်ကားပဲနဲ့ဆုံးဖြတ်လိုက်တဲ့ပုံမှာမကြည်နေကြတာလည်းရှိပဲပေါ့။အော်ဒီဟာကတော့ဟိုနောက်ဆုံးမှာဒီခေါ်ခြင်းမခေါ်ခြင်းဆိုတာထက်စားလို့ရှိရင်ဒီဝေးခေါ်ခြင်းမခေါ်ခြင်းအဲ့ကနေရတဲ့တကူထွက်ခြင်းမထွက်ခြင်းဆိုတာစားလို့ရှိရင်ပဲဒီလိုချင်းကဥပဒေကိုချိုးဖောက်တယ်ဆိုတာမျိုးဟိုနေတစ်ဖက်ကလည်းပြောမယ်ဘောနော်နောက်ဆုံးတစ်ဖက်ကလည်းပဲဒီလိုချင်းကဥပဒေနဲ့တို့ညီအောင်လုပ်ပါတယ်ဆိုတာမျိုးတွေနဲ့ပြောမယ်ဆိုတော့အဲ့လိုမျိုးအပြန်အလှန်ဒီဟိုနိုင်ငံရေးဝေဖန်ကြတာပါပဲနိုင်ငံရေးဝေဖန်နေကြတာပါပဲဆုံးသက်သွားလိမ့်မယ်2020ရွေးကောက်ပွဲကျင်းပခဲ့တဲ့မဲဆန္ဒနယ်1100ကျော်မှာလက်ရှိအနာရအန္တရီပါတီကနေရာ920ပြည်ခိုင်မျိုးပါတီက82နေရာအနိုင်ရပြီးတဲ့နောက်မဲစင်ကွယ်လွယ်မှုနဲ့မဲမတမာမှုတွေရှိတဲ့ဆိုပြီးပြည်ခိုင်မျိုးပါတီနဲ့တပ်မတော်ဘက်ကဇက်တိုက်ထုတ်ပြန်ပြောဆိုနေတာပါ2020ရွေးကောက်ပွဲရလဒ်အရပေါ်ပေါက်လာမဲ့တတိယအကြိမ်ပြည်သူ့လွတ်တော်နဲ့အမျိုးသားလွတ်တော်အစည်းအဝေးကို February 1ရက်နေ့မှာစတင်မှာဖြစ်ပြီးပြောင်သူ့လွတ်တော်ကိုလည်း February 5ရက်နေ့မှာစတင်မယ်လို့လွတ်တော်ကကြေညာထားပါတယ်မတ်လ31ရက်နေ့မှာတော့လက်ရှိအစိုးရတက်တန်းကုံဆုံးမှဖြစ်တဲ့အတွက်အစိုးရအစ်စ်ကိုဥဆောင်မဲ့သမရဒုသမရတွေကိုပြောင်းသွင်းလွတ်တော်မှာရွေးချယ်တော့မှာဖြစ်ပါတယ်ခင်ဗျ